မြမရေးရကိစ္စတွေနဲ့ပတ်သက်ပြီးပြည်တွင်းပြည်ပကနိုင်ငံခေါင်းဆောင်တွေနိုင်ငံတကာတန်တမန်တွေပြည်တွင်းပြည်ပရပ်ဖက်ဖွဲ့စည်းတွေကတာဝန်ရှိသူတွေနဲ့ထင်ရှားကြော်ကြားသူတွေကိုတွေ့ဆုံမေးမြန်းပြီးတော့အပတ်စဉ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတယ် Weekends with စုစုတာထွန်းမင်္ဂလာပါရှင် One News ရဲ့ Weekends with စုစုတာထွန်းအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေကျွန်မစုစုတာထွန်းဖြစ်ပါတယ်ဒီတစ်ပတ်မှာကျမတို့နဲ့တွေ့ဆုံသွားမယ့်ဧည့်သည်များကတော့အီတလီနိုင်ငံက Catholic University of Rome ရဲ့ပါမောက္ခ Professor Roberto Cauda နဲ့အတူလူထုကျန်းမာရေးနယ်ပယ်နဲ့နိုင်ငံတကာအတွေ့အကြုံအများကြီးရှိတဲ့ဆရာဝန်ကြီးများဖြစ်ကြတဲ့ဆရာမကြီးဒေါက်တာ Amaya Maw Naing နဲ့ဆရာကြီးဒေါက်တာ Kyi Min တို့ဖြစ်ကြပါတယ်online ဆက်သွယ်မှုအခြေအနေများကြောင့်မလို့ပထမဦးစွာကျမတို့က Professor Cauda နဲ့အရင်ဆွေးနွေးမှာဖြစ်ပါတယ် Professor Cauda နဲ့ဆွေးနွေးပြီးတဲ့အခါမှာသူနဲ့ဆွေးနွေးတဲ့အပေါ်မှာအခြေခံပြီးတော့ခုနဆရာမကြီးနဲ့ဆရာကြီးတို့နဲ့အတူဆက်ဆွေးနွေးမှာဖြစ်ပါတယ် So let me now go to Professor Cauda as an expert on and professor of infectious disease. I know that, Professor, you're in very high demand in Italy, in Europe, as well as in the global medical community. I am so grateful that you have made the time to join me on my program. Welcome, Professor Cauda. Buongiorno, and happy National Day for tomorrow. Thank you very much. First of all, I would like to warmly greet the people in Myanmar, and if I may, it's a great honor for me to be hosted in your program, to stay with you today in the TV of Myanmar. Thank you. So, Professor, let me start with a very general and somewhat historical questions. So, there have been very few countries which has not been impacted by the coronavirus. Now, at this point in time, we know that globally, over 6 million people have been infected. And of that, 2.6 million have recovered, but sadly, some 370,000 have lost their lives. So of the total number of cases with a definitive outcome, would it be right to say that some 88% of those that are infected have recovered and 12% have died? As an expert on infectious disease, how does this current coronavirus compare with the pandemics of the past? With AIDS, or the Spanish flu, Ebola, swine flu, and the plague that have claimed the lives of several millions of people. Professor? Yes. Of course, each epidemic has a different story. And when we speak of Spanish flu, AIDS, Ebola, and plague, we speak of different diseases which are caused by different microorganisms, sometimes bacteria, retrovirus in the case of AIDS, or virus for the flu pandemic. So this is a premise that we have to keep in mind. The lethality as well as the spread of this type of disease is quite different, since each epidemic, as I said, has a different story and a different lethality. I have lived my life with the present pandemic, 9 big outbreaks, including AIDS, Ebola, H1N1, SARS-1. However, what makes this pandemic different from the others that I have lived is that it's like a tsunami. It's something that has started at the end of 2009 in China, and it moved rapidly westbound, affecting Europe, in the US. And as you correctly said, there is no country which is not hit by this virus. And in less than 6 months, more than 6 million people, and the number increased day by day, have been affected by this virus. We know also that in 80% of the case, the disease is benign. In 20% is much more severe, and it requires hospital admission, and the
fatality rate is different. Can be low, as it is in Germany, around 3-5%, or it was in China, or higher, around 10-15%. However, it depends from the nation, and I would say also from the medical system and for the capacity of the nation to respond to the virus. Professor, thank you very much. Now let me come to Italy. If Italy became the first country outside of China to suffer disproportionately from the virus and achieved an unenviable status of being the virus epicenter in the months of March and April. Now, the question that I would be asking you is threefold. Can you please tell us the key elements that led Italy to reach this unenviable status? And in the absence of vaccines, what measures did Italy take to mitigate the spread? And of course, what is the epidemiological status of the virus in Italy, Professor? It's true that Italy has been hit severely just after China, and it's a fact that when the virus was decreasing in China, the diffusion of the virus was decreasing in China, was increasing in Italy. There is one day which is the first day when patient number 1 has been observed, and was February 21st. However, going back to our patient number 1, probably it was not really the patient number 1. It was the first patient who has been observed and described, but there was convincing evidence that at least more than 1,000 other infected people were already present in Lombardia, and this could explain why the virus had an exponential increase in the forthcoming weeks after the first patient has been observed. The virus has started spreading at an exponential level in Italy, especially in the northern part of Italy in March. The peak has been reached probably March the 22nd, and since that day has started a slowly decrease in incidence of the virus. The measures which has been taken were initially to create 2 red zones, one in Lombardia and the other in Veneto, which is the region very close to Lombardia. Veneto is the place where Venice is located, so we are in the northern part of Italy. These 2 red zones were established, and unfortunately the red zone was not, it was decided in the first day of March, the lockdown, and this was the measure to mitigate the effect of the virus. And it was successful, since with the mitigation there has been the peak in March 22nd and a progressive decrease in the incidence of the virus. The measure which has been taken and are universal measures, use of mask, the social distancing in more than 1 meters, the avoid crowdedness, washing hands. These are general things that can protect and reduce and mitigate the diffusion of the virus. It's true that thanks to this measure, it was possible May the 1st to reopen some activity. On May 18, more activities were open, and June the 3rd, there will be the reopening of all Italy. And I say there are 2 responsibilities. One is the responsibility of the institution at the governmental level, so testing, tracking, and tracing in order to reduce the risk.
the possible application of a specific app. However, there is the responsibility of the individual and to take very great attention on the measures in order to mitigate the possible diffusion. And finally, I would stress also the important role of the media. And there are increasing evidence that the media has played a crucial role in this epidemic, more than in any other epidemic, that the role of information has been crucial in order to reduce the severity of the disease and eventually the death of the people. And this was due to the fact that the information has circulated in a more extensive way. Okay. Thank you, Professor. The next questions I'd like to ask is, when we look at some of the studies that we see, some scientific studies that we're seeing, is COVID-19 is likely to follow a seasonal pattern like that of the season of flu. Now, can I ask your views on the relationships between the weather and the virus, if there is any relationship at all? I understand in your part of the world, summer is just setting in, whereas in our part of the world, the monsoon season is setting in. This means we're going to have rain, and the weather is going to be cold and wet for the next 6 months. So with the symptom, and this monsoon season is also called the flu season in the countries in Southeast Asia. So with the symptoms of COVID-19 and that of a normal flu, having some overlapping symptoms, can you give us tips on how we can protect ourselves? Obviously, the flu shots that we normally take on an annual basis is not going to help us, or is it going to help us? This is a very interesting question. And if I may go back to the Italian situation in February, one possible reason of the delay in recognizing the case, that was the concomitant flu season. At that time, since the two diseases have very similar symptoms, the severity of coronavirus COVID-19 is much higher than the one produced by flu. The beginning of the epidemic in Italy was the cold season, and there is increasing evidence, at least one paper published and two papers that are going to be published, that indicate a favorable influence exerted not by the warm weather itself, by the sun and the ultraviolet rays. The paper, which has been published in Journal of Infectious Disease, recently published in Journal of Infectious Disease, it has been conducted in the lab and testing the virus within saliva, because we must remember that this is an airborne, droplet-borne disease, so a disease easy to be transmitted. Making the same condition available in the lab and exposing these saliva with the virus or culture of the virus, there was a dramatic decrease in infectivity in terms of minutes. So we know that the ultraviolet rays exert a protective effect on the virus. The other two studies done by Spanish researcher, there was a decrease in the transmission of COVID-19 in the area where the sun, where the irradiation of the sun was higher. And the third study indicate that the number of deaths is higher above the 40 parallels instead of below the 40 parallels. So my opinion, which is enriched by several experimental evidence or epidemiological evidence, is that probably the warm weather and the sun will help reducing the diffusion of the virus, at least in the area such as Italy and Europe, where we will be experiencing summertime shortly.
Thank you, Professor. As we are running short of time, may I just ask this one last question of you? The coronavirus has taken a heavy toll in Italy, in Myanmar, and the rest of the world, and especially in terms of the public health system. It has exhausted the healthcare providers, and it has overwhelmed the hospitals' capacities. So from here, what are some of the lessons that we can learn now, as well as what lessons did we learn from the past, so that if we should have another virus such as this, how can we do a better job? And how can we help other countries that are dealing with this problem do a better job? Professor? Yes, the lesson that we have learned is that science should be united, and there is no salvation alone, but the salvation comes from the cooperation between nations. This cooperation is strongly effective among scientists, and I always remember that nonetheless this virus started spreading in China at the end or of the year, in the month of December. On January 9, the sequence of the virus were available to the scientific community, and this allowed people to start the availability of a diagnostic tool, the nasal swab, which has made the difference in order to identify the subject, considering that, and this is the second lesson, not always the sick people are those who transmitted the disease, but as it happens in this disease, are the asymptomatic probably who play the pivotal role in the transmission. One thing that I have learned as an Italian citizen is that we need an increasing number of intensive care units in order to face the challenge of a respiratory disease. And in a very short period of time in Italy, many intensive care units has been created, and it will remain as an heritage of this tremendous disease, and they will be available for other purposes when this pandemic will hopefully end. Another lesson that I have learned is that we cannot only rely on hospital. When a disease is so diffuse and has such a wide spectrum, ranging from asymptomatic to person with life-threatening condition, the hospital cannot face and admit or face this challenge and admit all the people in the hospital. You don't have such an amount of bed available. So it's important to improve the community medicine. And because many people were not admitted to the hospital, we are just followed at home. And so if I could make a sort of advice is that to implement as soon as possible the intensive care unit, and on the opposite side, implement the community medicine with an increasing number of nurses, of doctors, in order to have a home care which is relevant in disease like this and probably in possible future epidemic. Thank you very much for that, Professor. Thank you so much for coming on my program. Grazie, Professori. Thank you. It was really a pleasure, and hope to come to Myanmar to see these beautiful countries. You know that we have a strong relationship, Italy and Myanmar, through the Italia-Birmania Association. So it will be an occasion to stay live in your studio, so TV studio. I promise I will come. မင်္ဂလာပါအခုနတင်ပြထားတဲ့အတိုင်းပါပဲအခုအခါမှာ public health လို့ခေါ်တဲ့လူထုကျန်းမာရေးနယ်ပယ်မှာအတွေ့အကြုံကျယ်ဝပြည်သူများဖြစ်ကြတယ်ဒီဆရာမကြီးဒေါက်တာအမရာမော်နိုင်နဲ့ဆရာဒေါက်တာကြည်မင်းတို့နဲ့ဆက်ပြီးတော့စကားပြောမှာဖြစ်ပါတယ်အခုနကျမတို့ပြောထားတဲ့အတိုင်းဆရာမကြီးကအခုဆိုလို့ရှိရင်အခုအခါမှာကြက်ချင်နေအသင်းရဲ့ဒုတိယဥက္ကဋ္ဌတာဝန်ကိုထမ်းဆောင်နေရှိပြီးတော့ WHO လို့ခေါ်တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ကြီးတန်းအကြံပေးအနေနဲ့နောက်ပြီးတော့ NGO များနဲ့အနှစ်ပေါင်း30ကျော်တာဝန်ထမ်းဆောင်ခဲ့သူတယောက်လည်းဖြစ်ပါတယ်
CIA Dr. Kyi Min ကတော့ INGO တစ်ခုဖြစ်တဲ့ပေါ့နော် World Vision International မှာဒီကျန်းမာရေးအကြံပေးအနေနဲ့နှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်မြန်မာနိုင်ငံမှာ Nargis မုန်တိုင်းတုန်းကကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာလည်းသူတာဝန်ထမ်းဆောင်ခဲ့ပါတယ်ကမ္ဘာ့ဘဏ်ရဲ့အတိုင်ပင်ခံအဖွဲ့ဝင်မှာလည်းသူတာဝန်ထမ်းဆောင်နေရှိပြီးတော့အခုအခါမှာမြန်မာကျန်းမာရေးနဲ့ဖွံ့ဖြိုးရေးအဖွဲ့ရဲ့အကြီးတန်းကျန်းမာရေးအကြံပေးအနေနဲ့ဆောင်ရွက်နေသူဖြစ်ပါတယ်ဆရာမကြီးမင်္ဂလာပါရှင်ဆရာမင်္ဂလာပါကျမအစီအစဉ်ကိုလာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်အခုနကျမတို့ပေါ့နော်ဒီ Professor Cauda နဲ့စကားပြောတဲ့အခါတုန်းကသူပေါ့နော်ဒီဥရောပအတွေ့အကြုံအီတလီအတွေ့အကြုံတွေသူပြောသွားပါတယ်နောက်ပြီးတော့ကမ္ဘာမှာဒီကုသယောဂနဲ့ပတ်သက်ပြီးတော့သူ့ရဲ့အတွေ့အကြုံကိုပြောပါတယ်အဲ့ဒီပုံမှာဆရာတို့ကနေပြီးတော့ဆရာမတို့ကနေပြီးတော့ဘယ်လိုမြင်ပါလဲဆိုတာကိုကျမတို့နဲ့ဝင်ငှပေးပါဆရာဒေါက်တာKyi Minရှင်ဆရာကနေတစဉ်ပထမဦးဆုံးပေါ့နော်သူအီတလီနိုင်ငံမှာဒီလောက်အထိအခြေအနေဘယ်လိုဆိုးရွားသွားတယ်လဲဒီဟာကိုပြီးတော့ဘယ်လိုဆက်ပြီးတော့ကင်တွယ်တဲ့အတွက်ကြောင့်မလို့အခုအချိန်မှာအများကြီးဟိုပေါ့နော်အခြေအနေတိုးတက်လာတယ်ဆိုတဲ့ဟာကိုဆရာဘယ်လိုသုံးသပ်ပါတယ်လဲရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီအီတလီကတော့ဒီကိုဗစ်ရောဂါဖြစ်တဲ့အခါမှာသူကတော်တော်လေးခံရပါတယ်ဒီခုနပြောတဲ့အတိုင်းသူက March လမှာစတယ် April မှာတော်တော်ဆိုးဆိုးဝါးဝါးနဲ့တော်တော်များများဖြစ်တယ်သေနှုန်းကလည်းတော်တော်များတယ်အဲ့မှာသူပြောတဲ့တစ်ချက်မှာကျွန်တော်ဟိုပါပေါ့သတိထားမိလိုက်တာသူက40 degree parallel လို့ပြောပါတယ်သူအဲ့တိုင်းကြည့်40 degree parallel ဆိုဒီ latitude equator နေအပေါ်ဘက်ပေါ့နော်40 degree မှာရှိတယ်အဲ့တန်းနေတဲ့နိုင်ငံတွေမှာဖြစ်တာပုံများတယ်လို့သူကပြောပါတယ်အဲ့နေရာကိုကြည့်လိုက်တော့သူတို့ဒီ temperate climate နဲ့ဟိုပါပေါ့ရာသီဥတုနဲ့လည်းဆိုင်နေနောက်သူခုနပြောတဲ့ဒီနေရောင်ခြည် ultraviolet အဲ့ဒါနဲ့လည်းဆိုင်တယ်လို့လည်းထင်တယ်ဒါပေမဲ့အခုဒီယောဂါတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲเนาะတခါမှမဖြစ်ဘူးလို့ယောဂါဖြစ်တဲ့အတွက်ကြောင့်မလို့လဲနောက်ဒါဒီယောဂါအကြောင်းကိုအခုမှစပြီးလေ့လာတဲ့အတွက်ကြောင့်မလို့ဘာကြောင့်ဖြစ်တယ်ဘယ်လိုနဲ့ထိန်းချုပ်နိုင်လဲဆိုတာတိတိကျကျမသိနိုင်ဘူးဒါပေမဲ့အီတလီလောက်သွားနိုင်တဲ့တခုကတော့သူက lockdown ကိုတော်တော်ကြာလောက်သွားတယ်သူဟိုဥရောပတိုက်မှာ lockdown အကြာဆုံးလို့ပြောဒီ March ကတည်းကနေလောက်တာကျွန်တော်အခုကြားတာတော့နှစ်လတိလောက်သွားတယ်ဟုတ်တယ်နှစ်လတိ59ရက်ဟုတ်တယ်ဒီမေဒီတစ်ပတ်လောက်မှာပြန်ဖွင့်မယ်လို့ပြောတယ်ဆိုတော့အဲ့ lockdown နဲ့ကျွန်တော်ထင်တယ်အဲ့ဒါကိုတော်တော်လေးဟိုကင်တွယ်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ရှင်ဆရာမကြီးအနေနဲ့ရောခုနပေါ့နော် Professor Cauda ပြောသားတဲ့တရားနေပြီးတော့နည်းနည်းဟိုအဓိကကောက်နှုတ်ချက်လေးတွေများဆရာမကြီးအနေနဲ့ဟိုဘယ်လိုများဟာကိုဆွေးနွေးပေးပါရှင်ဟုတ်ကဲ့ပါခုနဆရာKyi Minလဲတော်တော်လေးပြောသွားပြီဆိုတော့ကျွန်မဆက်ပြီးတော့ပြောရမယ်ဆိုရင်ပေါ့Professor Cauda ကလည်းကျမတို့သတိပေးတဲ့သဘောမျိုးလည်းပါပါတယ်သူပြောတာဒီယောဂါကအသစ်ဆန်းဖြစ်နေတယ်ကျမတို့တခါမှမကြုံဘူးကဘာမှာဟိုအရင်တော့ကလည်းမှန်ပါတယ်တုတ်ကွေးတို့ SARS တို့ MERS တို့ပေါ့နော်စုံနေတာပဲဖြစ်ခဲ့ပေမဲ့ဟိုယောဂါတစ်ခုနဲ့တစ်ခုဟာမတူကြတဲ့အတွက်ကြောင့်မလို့ဟိုကျမတို့ကဟိုဒိုလောနဲ့ပဲရှေ့ကိုဆက်သွားနေရတာပါပဲအဲ့ဒီအချိန်မှာတော့သတိထားရမှာကဒီဘယ်လိုကူးဆက်လဲပေါ့နော်တစ်ခုသေးကြတာကတယောက်နဲ့တယောက်နီးစပ်ရင်နီးကပ်ရင်ဒီအမောအမွှားတွေကတယောက်နဲ့တယောက်ဝင်လာလို့ရှိရင်ဟုတ်ကဲ့ပို့ပြီးတော့ဟိုကူးဆက်နှုန်းပိုမြင့်တက်တယ်ပေါ့နော်ဒါကြောင့်လို့လေဟိုဒီ lockdown လုပ်တဲ့နေရာမှာဒီကျမတို့ပြောနေတယ်ပေါ့နော်လက်ဆေးရမယ်ဒီမျက်နှာဖုံးကာကွယ်အောင်တရရမယ်နော်အပူချိန်ကြောင့်ဖြစ်တယ်အပူချိန်ကြောင့်မဖြစ်ဘူးအေးရင်ပိုဖြစ်တယ်ဆိုတာတွေကတော့ပေါ့နော်လုံးဝကြီးဟိုအတွေ့အကြုံတော့မရကြသေးဘူးပေါ့ဟိုစ research တွေပါလုပ်နေတာတော့ရှိပါတယ်သို့တော်လည်းဒါကိုလုံးဝအားကိုးပြီးတော့ဒါကိုစောင့်မျှော်နေပြီးတော့လုပ်ကြလို့တော့မဖြစ်ပါဘူးဆိုတာကိုသူပြောသွားပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုပေါ့နော်ဒီ Professor Cauda နဲ့ပြောသွားတဲ့အထက်မှာတော့ကျမတို့ဟိုပေါ့နော်တိုက်ရိုက်တော့မပေါသွားပါဘူးရှင်အခုကျမတို့တွေ့နေကြတာပေါ့ဒီနေ့ဆိုလို့ရှိရင်မြန်မာနိုင်ငံမှာဟိုနောက်ထပ်၄ယောက်တက်လာတယ်လို့ကျမနော်ဒီ positive testing positive ဆိုပြီးတော့တွေ့ရပါတယ်အဲ့လိုမျိုးတွေ့တဲ့အခါမှာဒီတွေ့တဲ့ဒီလူနာပဲခေါ်မလားဒါမှမဟုတ်ဒီ positive ပေါ့နော်ပေါ်တဲ့ you know သူတွေဟာဆိုလို့ရှိရင်ခရီးသွားပြီးမှပြန်လာတဲ့သူသို့မဟုတ်ခရီးသွားတော့သူများနဲ့ဆက်ပြီးပါပေါ့နော်ခရီးသွားသူများနဲ့ဆက်သွယ်မှုရှိတဲ့သူဆက်ဆံမှုရှိတဲ့လူအနည်းကအဖြစ်လို့ပြောလာတဲ့အခါမှာတခုကျမတို့လူဝင်းကျင်လူအတိုင်းဝိုင်းဝင်းကျင်မှာတွေ့မိတာကတော့ဒါဒီ imported cases this is a ဒီယောဂါဒီပြပကနေလာတဲ့ယောဂါလို့ဆိုပြီးတော့ပြပမှာအလုပ်လုပ်တော့သူများကပေါ့နော်တော်တော်လေးကိုပြန်လာတဲ့ခါမှာမျက်နှာငယ်တာကိုလည်းတွေ့ပါတယ်
ဒါနဲ့ပတ်သက်ပြီးတော့ဆရာမကြီးနဲ့ဆရာပေါ့နော်ဆရာကြီးတို့ဘယ်လိုများမြင်ပါလဲရှင်ဟုတ်ကဲ့ပါရှင်ဆရာမပြောသွားတဲ့အတိုင်းပေါ့နော်ကျမတို့တိုင်းပြည်မှာပေါ့အလွယ်တကူခေါ်လိုက်တာပေါ့နော် imported cases အပြင်ကနေသွင်းလာတဲ့ယောဂပေါ့နော်အမှားတော့တွေးကြည့်လို့ရှိရင်မှန်ပါတယ်အပြင်ဘက်ကနေပြန်လာတဲ့လူတွေကတော့အများစုပေါ့နော်ဒီအများစုထဲမှာခုနလိုသူတို့အခြေအနေရသူတို့လောက်ကင်စားတောက်နေရတဲ့အခြေအနေရပေါ့နော်နေထိုင်ရေးဒါတွေအားလုံးကcrowded conditions ပေါ့နော်အရန်ကိုပြတ်တက်ကြညပ်ပြီးတော့နေခဲ့ရတဲ့လူတွေစီမှာဖြစ်တာလေပို့ပြီးတော့တွေ့ရပါတယ်လူပြန်လာတဲ့လူတိုင်းမှာဒါမျိုးဖြစ်နေတာတော့မဟုတ်ပါဘူးဒီတစွန်းတစလေးကြားလိုက်ပြီးတော့ဒီစကားကိုအာယုံစိုက်ပြီးတော့အပြင်ကပြန်လာတဲ့လူတွေဆိုရင်ဒီယောဂဘိုးသဲလာတဲ့ကျမတို့တိုင်းပြည်မှာစမ်းသပ်လိုက်တဲ့လူတွေအားလုံးမှာတကယ်ဓာတ် positive ထွက်တာက300နီးပါးပေါ့နော်300အောက်နော်ဒီထဲမှာလည်းquarantine လုပ်ပြီးတော့ပြန်ကောင်းသွားတဲ့လူတွေကလည်း60%ကျော်ပါတယ်တော်တော်လေးကိုကျမတို့ထိမ့်သိမ့်နဲ့ဖြစ်နေပါသေးတယ်လို့ကျမထင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာပါဝင်ဟုတ်ကဲ့အဲ့ဒီခုနပြောရဒီနော်နိုင်ငံခြားနဲ့တည်လာတယ်ဆိုတော့ယောဂဆိုပြီးတော့ကျွန်တော်တို့သတ်မှတ်ထားလိုက်လို့ရှိရင်ကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့ငါတို့တွေကနိုင်ငံခြားမသွားထားဘူးငါတို့ကဒီမှာပဲနေတဲ့အတွက်ငါတို့ကဒီယောဂမဖြစ်နိုင်ဘူးဆိုတော့force and security ပေါ့အဲ့ဒါမျိုးဖြစ်သွားလို့ရှိရင်ကျွန်တော်တို့ဒီပြည်တွင်းမှာတကယ်တမ်းဖြစ်နေတော့မှလွဲမှားတဲ့ဟာလေးဖြစ်ပြီးတကယ်ပြည်တွင်းမှာဖြစ်လာခဲ့တော့မှသူတို့ကထွက်မလာပဲနဲ့ငါကတော့နိုင်ငံခြားသွားထားလို့မဟုတ်တဲ့အတွက်ငါဖြစ်တာမဟုတ်ပါဘူးဆိုပြီးတော့လေအဲ့ဒါလေးကပြဿနာလေးဖြစ်နိုင်ပါတယ်အဲ့ဒါလေးကိုလည်းသတိထားစေချင်ပါတယ်ဟုတ်ကဲ့ပါအခုပေါ့နော်ကျမတို့ဒီယောဂနဲ့ပတ်သက်ပြီးတော့လူတွေကဒီ testing တော်တော်လုပ်ဖို့ရ tracing လုပ်ဖို့ရကိုပြောပါတယ်ပေါ့နော်ကျမတို့လည်းဒီနိုင်ငံမှာပို့ပြီးတော့ test လုပ်မယ်ဆိုလို့ရှိရင်ပေါ့နော်ဒီကိန်းဂဏန်းတွေကလည်းပို့ပြီးတော့များနိုင်ပါတယ်နောက်တစ်ခုကကျမတို့မြန်မာနိုင်ငံရဲ့ကျန်းမာရေးပေါ့နော်ဒီကျန်းမာရေးဒီ health system ကျန်းမာရေးဒီစနစ်ကြီးဟာဒီလိုမျိုးပို့ test လုပ်လို့ပို့ပြီးပေါ်လာလို့ရှိရင်ကင်တွယ်ဖို့အလားအလာကိုဘယ်လိုရှိပါသလဲဆိုတာဆရာကြီးတို့ဆရာမကြီးတို့နည်းနည်းဖြေပေးပါရှင်ဟုတ်ကဲ့ကျမအနေနဲ့ပြောရမယ်ဆိုဒီကင်တွယ်ဖို့အလားအလာဘယ်လိုရှိပါသလဲလို့ပြောတာတဲ့ဆိုင်ရင်ကျမတို့ကဒီယောဂစပြီးတော့ကြားလိုက်တဲ့ကကျမတို့ရဲ့ပေါ့နော်မြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနဘယ်လိုအဆင်သင့်ဖြစ်အောင်လုပ်ခဲ့လဲဆိုတာကိုကျမပြန်ပြီးတော့တပြချင်ပါတယ်ကျမတို့တိုင်းပြည်မှာဆိုလို့ရှိရင်စပြီးတော့ဝင်လာကြတဲ့ပေါ့နော်ဒါအဲ့မှာ fever testing ကိုလုပ်လိုက်ပါ screen လုပ်တယ်လို့ခေါ်တာပေါ့လေ testing လုပ်တယ်ဆိုတာ testing တစ်ခုကိုသိန်းချီကြမှာပါကျမတို့တိုင်းပြည်မှာလည်းဒါလောက်ခိုင်ခန့်ငွေရေးကြေးတောင်းတင်းနေလည်းမရှိနိုင်သေးပါဘူးเนาะဒီအချိန်မှာဆက်တွေဆိုတာလည်းဆက်တွေရှိတယ်လိုအပ်တယ်လို့သုံးနေတယ်သို့တော်လည်းမပြေဝနိုင်သေးပါဘူးအဲ့တော့efficient use of money ဆိုတာကိုကျမတို့ခေါင်းထဲမှာထားရပါမယ်အဲ့တော့အများပြည်သူပေါ့နော်ပြည်သူတွေမကပါဘူးကျမတို့ပြောတဲ့အဖွဲ့အစည်းတွေအားလုံးလက်တွဲပြီးတော့စာပေါ့နော်စောင့်ကြည့်ပြီးတော့ပံ့ပိုးမှုတွေပေးပြီးတော့လုပ်တဲ့စနစ်ကတော့ပို့ပြီးတော့ကျမတို့တိုင်းပြည်နဲ့တော့ပိုဆက်ဟမယ်လို့ကျမထင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမကြီးကျေးဇူးတင်ပါတယ်ဆရာရောဖြစ်ချက်ပေးပါအောင်ဆရာမမရပြောသလိုပဲပေါ့လေကျွန်တော်ဒီမှာလုပ်တဲ့ခါမှာဒီကျွန်တော်တို့ကုန်ကျစရိတ်ပေါ့နော်တိုင်းပြည်ရဲ့တတ်နိုင်မှုစွမ်းအပေါ်မှာလည်းမူတည်ပါတယ်ကျွန်တော်တို့များများတတ်နိုင်တယ်ဆိုတော့များလောက်တာတော့ကောင်းတာပေါ့လေဒါပေမဲ့ခုနပြောတဲ့ဒီရှိတဲ့အရင်းမြစ်တွေနဲ့ဘယ်လိုအကောင်းဆုံးလုပ်အောင်မလဲဆိုတော့ပေါ့အဲ့တော့အခုကျန်းမာရေးဝန်ကြီးဌာနကနေပြီးတော့ချမှတ်ထားသူ criteria ရှိပါတယ်နော် fever ရှိမယ်အဖျားရှိမယ်နောက်နိုင်ငံခြားပြန်လာတဲ့ဟာတွေရှိမယ်နောက်တစ်ခုကလည်းဒီအရင်ကပိုးတွေ့တဲ့လူတွေနဲ့ဆက်ဆံတွေ့ရှိတဲ့လူတွေရှိမယ်ဆိုတော့အဲ့ criteria တွေနဲ့သူတို့လုပ်တဲ့အတွက်ကြောင့်မလို့လေအခုတကယ်တမ်းဆိုရင်လည်းအခုလုပ်နေတဲ့ criteria နဲ့အခုလုပ်နေတဲ့ဟာတွေကကျွန်တော်ထင်တယ်ကောင်းမွန်ပါတယ်များစစ်နိုင်တော့ပိုကောင်းတယ်ဒါပေမဲ့အခုလိုလုပ်နိုင်တာအနည်းဆုံးနဲ့အကောင်းဆုံးလုပ်နိုင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုဆရာနဲ့ဆရာမကြီးနဲ့ဆရာကြီးနဲ့ပြောတဲ့အထက်မှာတော့ကျွန်မအနေနဲ့ပေါ့နော်ဒီတမန်အနေနဲ့ကောင်းနှုတ်မိတဲ့ဟာကတော့ကိုယ်စီမှာတက်နိုင်တယ်လို့ကိုကဒီ hygiene ပေါ့နော်တကိုယ်ကြီးတန့်ရှင်းမှုကိုအဓိကထားပြီးတော့ကိုကဒီလက်ဆေးတယ်ခက်ခွာနေတယ်နောက်ပြီးတော့ကိုတာဝန်ကိုယူပြီးတော့လုပ်ချင်းအပြင်ဒီ covid ကိုကြိုတင်ကာကွယ်တာပေါ့နော်ဖြစ်တော့မှ
ကုသတာတဲ့ဆာလို့ရှိရင်ကြိုတင်ကာကွယ်တဲ့နီးဟာခုနဒီပေါ့နော်ဒီကျမတို့နိုင်ငံတော်ကလည်းပြောရဲဒီ whole of a nation approach ဆိုတဲ့ပေါ့နော်တနိုင်ငံလုံးပါဝင်တဲ့ဦးချင်းပါဝင်ပြီးတော့ကျမတို့ကြိုတင်ကာကွယ်နိုင်မယ်ဆိုတဲ့သဘောကိုပြောရတင်ပါတယ်နော်ဟုတ်ကဲ့ပါဒီမှာနောက်တစ်ခုခုန Professor Cauda နဲ့စကားပြောတဲ့ခါမှာလေတခုသတိထားမိလိုက်တဲ့ဟာကသူကပေါ့နော်ခုချိန်ခါမှာဒီလူနာတွေကလည်းတအားများတယ်เนาะသူတို့လိုမျိုးနိုင်ငံတွေတောင်မှ health system ကျန်းမာရေးရန်တရားရေးဟာတကယ်ကိုဟိုပေါ့เนาะတော်တော်လေးကိုထိခိုက်သွားတယ်တော်တော်လေးကိုယိုယွင်းသွားတယ်ပေါ့เนาะဒီစိန်ခေါ်မှုကိုကင်တွယ်တဲ့အခါမှာအဲ့ဒါကြောင့်မလို့သူက hospital based approach ပေါ့เนาะဆေးရုံကိုအခြေစိုက်ပြီးတော့ကင်တွယ်တာထက်စားလို့ရှိရင် community based approach သွားဖို့လိုအပ်တယ်လို့သူပြောပါတယ်အဲ့ပုံမှာရောဆရာကြီးတို့ဆရာမကြီးတို့နည်းနည်းဖြည့်ဆွက်ပြီးတော့ဆွေးနွေးပေးပါရှင်ဟုတ်ကဲ့သူပြောတော့တာလွန်မဲကောင်းပါတယ်ရှင်သို့တော်လည်းသူပြောသွားတဲ့ဒီ community base ကိုကျမတို့တိုင်းပြည်အနေနဲ့ဟိုစဦးတွေကစပြီးတော့လှုပ်လာတာပါစပြီးတော့ screening လုပ်လိုက်တဲ့က community တွေနဲ့အတူပေါ့လေဒီဝင်လာမဲ့ရက်တွေမှာလှုပ်တယ်ပြီးတော့ကျမဆိုရင်အခုကျမကြက်ချီနီအုတ်ထုပ်ကိုစောင်းပြီးတော့ပြောရမယ်ဆိုရင်ကျမတို့နိုင်ငံတော်အစိုးရကနေသူတို့ရဲ့ former border point တွေမှာသူတို့လှုပ်တယ်သို့တော်လည်းတိုင်းပြည်ကကျမတို့ရဲ့ပေါ့နော်တခြားနေပြန်လာတဲ့လူတွေကဟိုကျမတို့တိုင်းပြည်မှာဟိုထပ်ပဝင်ပေါက်ဆိုတာတားလို့မရပါဘူးရှေးကြီးရှိတော့ဒီလိုပဲလမ်းလျှောက်ပြီးတော့ကြော်ရင်လဲသူတို့နေတဲ့ရွာရောက်တာပဲဆိုတော့ဒီလိုပြန်လာတဲ့လူတွေအများကြီးလဲရှိပါသေးတယ်အဲ့ဒီ informal checkpoint တွေမှာလဲဟို civil society ပေါ့နော်ကျမတို့လိုဒီပြည်သူလူထုတွေကဟို volunteer တွေနဲ့ပေါ့နော်အကုန်လုံးဖျားတိုင်းပြီးတော့အဲ့ဒီကစစ်လာတာပါဒါလည်း community base ပါပဲပြောရမယ်ဆိုရင်ပြီးတဲ့အခါကျတော့တခါခုနဆရာမပြောလိုက်သလိုပဲကျမရဟန်းသဘောကျတာ whole of nation approach ဆိုတာတကယ်ပါပဲကျမတို့မျက်စိထဲမှာမျက်စိရှေ့မှာမြင်နေရတာပဲလေဒီ quarantine တွေလောက်ရတော့မယ်ဆေးရုံတွေရှိတယ်သို့တော်လည်းဆေးရုံကသူများတိုင်းပြည်တွေမှာမရှိဘူးဆိုတာကကျမတို့တိုင်းပြည်မှာလည်းအလွန်နှဲပါပါတယ်တကယ်ကိုပေါ့လေ facility base လုပ်ဖို့ဆိုတာပါအဲ့လိုအချိန်မှာကျမတို့ကခုနပြောသူဂျာ transition မှာစောင့်ကြည့်လူနာတွေကိုထားဖို့ဆိုရင်ကျမတို့ရဲ့လူမှုအဖွဲ့အစည်းတွေအကုန်လုံးကရှေ့ထွက်လာပါတယ်ခုနပြောသူပေါ့နော်ကျမတို့ရဲ့တရားကျောင်းတွေတရားထိုင်တဲ့နေရာတွေဘုံကြီးကျောင်းတွေအားလုံးကိုအဆင်ပြေသလိုမုံမာမီတော့ပြည်သူလူထုရဲ့အကူအညီဟိုစေတနာလုံးအားရှင်နေတဲ့အကူအညီကျမတို့ဆရာဝန်တွေဆရာမတွေအကုန်လုံးပေါ့နော်တရတအားပါဝင်ပြီးတော့လုပ်တော့ကျမတို့မှာအစင်နေရာမှာကူညီဖို့အဆင်ပြေသွားတာပေါ့နော်ဟုတ်ကဲ့ပါပြီးတော့အခုတခါဟိုဆရာရဲ့ခုန professor ကြီးပြောသွားသလိုပေါ့ community base ကအကောင်းဆုံးဆိုတာဟုတ်ပါတယ်သူတို့ပြန်လာရင်သူတို့စိုးရင်ရတာတခုကဒီနာလို့ quarantine ကိုတွင်းလိုက်တယ်ဆေးရုံကိုပို့လိုက်တယ်ဆိုရင်လူတို့ကနှစ်မျိုးပေါ့နော်အပုတ်ခါရတဲ့လူကလည်းငါများပါဖြစ်နေလို့လေငါသေတော့မှာလားငါ့ကိုကြောက်စရာကောင်းတဲ့လူထင်ပြီးတော့ဒီနေရာကိုပို့တာလားဆိုတော့သူတို့စိုးရင်စိတ်တွေရမ်းကြီးလာတယ်ဒါကို fear factor လို့ခေါ်ပါတယ်တခါပြန်ပြီးတော့ရရွာကိုပြန်ပြီးတော့ဆင်းမဲ့ဆိုရင်လေ community မှာသူကဆေးရုံတွေကဆင်းလာတဲ့လူဘာတွေဖြစ်လာမှမသိဘာပိုးပါမှမသိကြောက်စရာကြီးဆိုတော့လက်မခံတဲ့နေရာတွေလည်းရှိတယ်အဲ့ဒါကြောင့်မလို့အခုနောက်ပိုင်းဆိုရင်မလို့အပ်ပဲနဲ့ကျမတို့ quarantine တွေကိုသိပ်မထားတော့ဘူးဟိုဝန်ကြီးဌာနပေါ့နော်ဟိုပြန်ပြီးတော့ရှော့ပြီးတော့သူတို့နေထိုင်ရအရမှာပဲသူတို့ကြည့်ရှုစောင့်ကြည့်ပြီးတော့ဟိုလောက်ပါ monitor လုပ်မယ်ပေါ့နော်ဒီနေရာမှာလဲလောက်ရတာကအဆင်ပြေမှာပါ community monitoring ပေါ့နော်ပံ့ပိုးမှုတွေပေးနိုင်ဖို့အခြေအနေကအများကြီးရှိတာအကောင်းဆုံးအဖြေလို့ကျွန်မလည်းထင်ပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာမကြီးဆရာမကြီးကတော့တော်တော်ပြည့်စုံဖြည့်သွားပါတယ်ပေါ့နော်ဒီလိုမျိုး community based approach ကိုဆရာအနေနဲ့ဖြည့်ဆွက်ပြီးတော့ဟိုပြောစရာရှိပါသေးလားဒါမှမဟုတ်ဆရာနောက်ထပ်မှပြောလို့တဲ့ဟိုပေါ့နော်ရှုထောင့်များရှိပါလားဟုတ်ကဲ့အဲ့မှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီအခု COVID-19 လို့ပြောတဲ့အခါမှာလူတွေကတော်တော်ကြောက်တာပေါ့နော်ကြောက်ရတဲ့အကြောင်းရင်းကဟိုသေဆုံးနိုင်တယ်ပေါ့တကယ်တမ်းကြည့်လို့ရှိရင်တော့ဒီသေဆုံးနှုန်းကလည်းဒီလောက်မများဘူးဒါအရန်လဲကြောက်ဖို့မလိုသလိုတတိလည်းထားမှာပေါ့အဲ့တော့ခုနပြောလို့ပဲဒီယောဂဖြစ်တိုင်းဆေးုံတက်ရမယ်ဆိုလို့ရှိရင်တော့ဒီ resources ကိုခုနအရင်းမြစ်တွေဟို
ကိုဟိုပါပေါ့အကျိုးရှိစွာသုံးနိုင်တဲ့ဟာလေးလည်းကျွန်တော်သတိထားမှာပေါ့နော်အခုကျွန်တော်တို့ကိုဗစ်ဖြစ်တယ်ဆိုပေမဲ့လည်းတခြားယောဂတွေလည်းပျောက်မသွားဘူးအခုလာမဲ့ဟိုမိုးရသည်ဆိုလို့ရှိရင်တွင်းလွန်တုပ်ကွေးတို့ဘာလို့စဖြစ်လာမယ်ဆိုတော့လူတွေကလည်းဒီကိုဗစ်ကိုကြောက်ပြီးတွင်းလွန်တုပ်ကွေးဖြစ်တာလည်းလာမပြရဲတာမျိုးဖြစ်သွားမှာဆိုတယ်လေအဲ့တော့ community မှာပဲဆက်လက်နေပြီးတော့ဟိုပါပေါ့တကယ်ဟိုအန်ဒီရရှိတဲ့လက္ခဏာမရှိလို့ရှင်မအသက်ရှူကြက်တာတော့မရှိဘူးဆိုလို့ရှင်ကျွန်တော် community ထဲမှာပဲဆက်လက်နေပြီးတော့ကုသလို့ရပါတယ်လို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟိုဆရာကြီးနဲ့ဆရာမကြီးတို့ပေါ့နော်ဟိုကျမဒီနောက်ဆုံးမေးခွန်းတစ်ခုလဲဟိုမေးရင်းနဲ့ပြီးတော့ဆရာတို့အနေနဲ့ပေါ့နော်ထက်ပေါ့နော်ဒီပြည်သက်များအတွက်ဟိုပေးခြင်းတဲ့ဟိုသတင်းစကား message များရှိလို့ရှင်တဲ့တခါလေးပြောပေးပါပေါ့နော်ကျမဒီနောက်ဆုံးအနေနဲ့မေးချင်တာကတော့အခုအခါမှာကျမတို့ဒီ lockdown ကိုပြန်ပြီးတော့တဖြည်းဖြည်းနဲ့ဖြေလျှော့နေပါတယ်ဒီလိုမျိုးသွားတဲ့အခါမှာအချို့နိုင်ငံတွေမှာထပ်ပြီးတော့ second wave ဆိုပြီးတော့ဖြစ်လာတာကိုလည်းတွေ့ရပါတယ်။ဘရာဇီးလိုမျိုးနိုင်ငံမျိုးတကယ်ကိုအရှင်အဟုန်နဲ့เนาะအချို့ဒီကျမတို့အာရှနိုင်ငံတွေမှာလည်းဒီလိုမျိုးနောက်ထပ်ပြီးတော့ထပ်တိုးပြီးတော့ဖြစ်လာတာရှိပါတယ်။အဲ့ဒါနဲ့ပတ်သက်လို့ဆရာတို့အနေနဲ့ဒီ lockdown ကိုအခုအချိန်ခါမှာဖြေလျှော့ပေးတယ်ဆိုတဲ့အပေါ်မှာဖြေလျှော့ပုံဖြေလျှော့နည်းနဲ့ပတ်သက်ပြီးတော့ဆရာတို့ဘယ်လိုမျိုးဖြည့်ဆွတ်ဆွေးနွေးကြပါသလဲ။နောက်ထပ်ဆရာတို့ဘာသတင်းစကားများပါကြပါသလဲရှင်။ကျမတဘောအမြင်ကတော့ lockdown ကိုတဖြည်းဖြည်း short ချတာတော့မဖြစ်တဲ့အရာပါလောက်ရမှာပါပဲဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့ကိုဗစ်ကလည်းဘယ်တော့မှပြီးဆုံးလဲမသိဘူးခုနပြောလို့ပေါ့ကျမတို့တိုင်းပြည်မှာတိတ်ပြီးတော့ဟုံးငနေမတက်လာပေမဲ့လည်းရှိရင်လည်းရှိနေမှာဖြည်းဖြည်းချင်းပေါ့နော်အဲ့ဒီခါကျတော့ဒါပေမဲ့ကျမတို့ပြည်သူလူထုရဲ့စားဝတ်နေရရှိသေးတယ်ရုံးတွေအားလုံးပိတ်ထားလို့လည်းမဖြစ်ဘူးကျောင်းတွေလုံးဝမဖွင့်လို့လည်းမဖြစ်ဘူးဆိုတော့ lockdown ကတော့ short ရမှာပါလူတွေတယုံနဲ့ဖြစ်နေမဲ့နေရာတွေရုပ်ရှင်ရုံတို့ဘာတို့ပေါ့နော်ဟိုအဲ့ဒါမျိုးနေရာတွေကိုတော့နည်းနည်းကြည့်ကြပြီးတော့လှုပ်သက်ပါတယ်ကျမကသတိပေးချင်တာကတော့ကျမတို့အခုခေါ်နေတဲ့ new normal ပေါ့နော် new normal ဆိုတဲ့အင်္ဂလိပ်စကားကြီးကအမှားတော့ခုနပြောသူပေါ့ကျမတို့လက်ရှိနေထိုင်တဲ့ဘဝကိုဆက်သွားရမှာပဲအဲ့လိုဆက်သွားတဲ့နေရာမှာတော့အရင်အတိုင်းလှေကြီးထိုးလို့ရိုးလုံးတော့မရတော့ဘူးအရေးတကြီးပေါ်လာတာနေ့စဉ်ဘဝမှာနှာခေါင်းစည်းတပ်ပါအပြင်ထွက်ရင်ပေါ့နော်လူအုပ်ထဲဝင်ရင်နှာခေါင်းစည်းတပ်ပါလက်ကိုအမြဲဆေးပါခဏဆေးပေးပါကျမတို့နိုင်ငံတော်တိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ကလုတ်ပြတယ်နှုတ်ကနေသတိပေးတယ်ဒီဟာတွေကိုတော့ကျမတို့ရင်ထဲမှာနှလုံးသွင်းပြီးတော့နေ့တူကဘဝကိုရှောက်လန်းကြဖို့အရေးကြီးပါတယ်လို့ကျမပြောချင်ပါတယ်နောက်တစ်ခုကကိုပူချိန်တက်လာတယ်မတော်တဆပေါ့နော်နည်းနည်းလေးဘိုက်နာတယ်နည်းနည်းနေထိုင်လို့မကောင်းရင်မကြောက်ကြပါနဲ့နီးဆိုင်ရာဟိုနားလေတဲ့လူကိုပြောပြီးတော့ဟိုဆေးရုံဆေးကနေကိုပို့ပေးဖို့အဲ့ဒီဟာလေးကိုလည်းတတိဝရိယလေးနဲ့လုပ်ပေးဖို့ကျွန်မအတိပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာမကြီးဆရာဟုတ်ကဲ့မမြပြောတဲ့အတိုင်းပဲဟိုအရေးကြီးတဲ့ကိစ္စပေါ့နော်ကျွန်တော်ဒီအခုကိုဗစ်နောက်ပိုင်းမှာဖြစ်လာတဲ့ဟာအတွက်ကိုကျွန်တော်ရဲ့အပြုအမူတွေပြောင်းလဲမှုကကျွန်တော်ဆက်ပြီးလုပ်ရပါမယ် mask တတာတို့လက်စီးတာတို့အပြင်ခုနပြောတဲ့ဟာလေးဟိုတော်တော်လေးလည်းကောင်းပါတယ်အဲ့ဟာလည်းကျွန်တော်ထပ်ပြီးတော့ပြောချင်တာတခုခုဖျားတဲ့နာတယ်ဆိုလို့ရှိရင်အိမ်မှာပဲမနေကြပါနဲ့အဲ့ဒါဖျားတဲ့ဟာကတော့ကိုဗစ်ဖြစ်ချင်မှဖြစ်မယ်အခုရာသီတုပ်ကွေးလည်းဖြစ်နိုင်တယ်တွေးလုံတုပ်ကွေးလည်းဖြစ်နိုင်တယ်ဆိုတော့တခုသာကိုဗစ်တာဖြစ်ခဲ့လို့ရှိရင်အဲ့ဒါလေးက second wave နေနဲ့ထပ်ဖြစ်မှာစိုးရိမ်နေပါလို့အဲ့တော့ဘာပဲဖြစ်ဖြစ်ဖျားတဲ့နာတယ်ဆိုလို့ရှိရင်တော့ဆေးရုံဆေးကမ်းပြပါဆိုတော့အဲ့ဒါအတွက်အရေးကြီးတာနောက်တစ်ခုကလည်းဟိုကျွန်တော်ရှေ့ကပြောထားခဲ့လို့ပေါ့နော်ဒီကိုဗစ်ဖြစ်တဲ့လူတွေကျွန်တော်တို့ခွဲခြားဆက်ဆံမှုလည်းမရှိအောင်အဲ့ဒါလေးလုပ်ဖို့လိုပါတယ်ခွဲခြားဆက်ဆံမှုရှိတဲ့အတွက်သူတို့ကဖြစ်ခဲ့ရင်တော့မှဒီခွဲခြားဆက်ဆံမှုခံရမလားဆိုပြီးတော့ဆေးရုံဆေးကမ်းမပြလို့ရှင်ပူဆိုးပါတယ်ဟုတ်ကဲ့ပါအဲ့ဒါလေးနည်းနည်းလေးဖျားနာတာနဲ့မကြောက်ကြပါနဲ့နော်ကိုဗစ်ဟုတ်ချင်မှလည်းဟုတ်မယ်ဒါပေမဲ့စေကံတော့ပြကြပါဘူးဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာမကြီးဒေါက်တာအမရာမော်နိုင်နဲ့ဆရာကြီးဒေါက်တာဂျီမင်းတို့ကိုအခုကျမဒီပေါ့နော် weekends with ဆွဆွတာထွန်းအစီအစဉ်မှာပါဝင်ပေးတဲ့အတွက်เนาะဆရာတို့ရဲ့အသိပညာကိုဝေငှပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်